ဗီယက်နမ်နိုင်ငံမှာသူတို့ခေါင်းဆောင်တမလာကြီးလူပြိုကြီးနဲ့တည်သွားတဲ့လွတ်လပ်ရေးခေါင်းဆောင်ဟိုချီမင်းအလောင်းကြီးဘာလို့ခုထိဆဲစင်လာတာလဲခင်ဗျာ။ကဲညီလေးကိုကိုမင်းမယ်။အခုထိနော်မင်းတို့ဗီယက်နမ်နိုင်ငံဟနွိုင်းမြို့မှာဟိုချီမင်းအလောင်းကြီးခုထိရှိသေးတယ်ပေလာကြားလာပြီးဆဲစင်ထားတယ်မပုံမသွောအောင်။မှန်ငေါကြီးနဲ့ကျောင်းပရက်တွေပါလိရုံးပရက်မှာလူငယ်တွေလာပြီးတော့မှဒီအလောင်းလာကြည့်ပြီးတော့မှကြော်စားလို့မရကင်စားလို့မရဖုတ်စားလို့မရတဲ့လူတွေအလောင်းကြီးဘာမှလုပ်မရဘူးပုံ။စပင်းရမနေလို့ရတယ်ဘာလို့ကြလဲ။မြေဆန်းဆန်းဆန်းနဲ့အလေးပြုတယ်ဒီလောင်းအခုထိဘီယန်နံကိုလာတဲ့နိုင်ငံသားအဲ့တဲ့တွေအလုံးလာလေးပြူတယ်ဒီလောင်းကိုပြူတာဘာကြောင့်လဲမျက်နှာမှုတန်ဖို့ကြောင့်ဒီအလောင်းကိုမျက်နှိုးတာအလောင်းကောင်မဟုတ်ဘူးနှလုံးသားတွေကမျက်နှိုးနေတာမမြင်ရဘူးတာအော်ကိုချီမင်းဆိုတာသူလားဘီယန်နံနိုင်ငံကြီးဖွဖွညံ့ညက်ကြည့်အောင်အမေရိကန်တိုက်တော်ခံခဲ့ရတယ်ပြန်တွန်းမှန်တယ်ဂျပန်စော်ကားတာခံရတယ်ပြန်တွန်းမှန်တယ်ပြင်သစ်ကအဘိုကြတာခံရတယ်ပြန်ချတယ်ဒီကောင်နိုင်ငံကြီးဒီနိုင်ငံကြီးကိုချီမင်းမိမမယူဘူးချစ်သူရှိရသားနဲ့ချက်တူဆွတ်လွှတ်ပြီးတော့နိုင်ငံလွတ်လပ်ရေးအတွက်ကြိုးပမ်းလိုက်တာတက်ကြီးတဲ့ခါတက်တယ်လွန်သွားတော့အိမ်တော်လုံးပြုတော့ပဲနဲ့လူပြိုကြီးဘဝနဲ့ပဲသူ့ကိုတမနာတင်နှောက်လိုက်တယ်တမနာနန်းတော်ကြီးဆောက်ပေးထားတယ်မနေပဲနဲ့တမနာနန်းတော်ခြံဝင်းထဲကဟိုတောက်မှာသမုံပြင်ကာပြင်ကင်းသုံးပင်နှခမ်းအိမ်လေးဆောက်ပြီးနေတယ်ငါတယောက်တည်းမလိုဘူးဒီနန်းတော်ကြီးတဲ့ဧည့်သည်လာရင်တွေ့ဖို့ထားလိုက်တယ်ဟာတကယ်ဘုရားဘာသာတန်ခါတော့ချုပ်ဒီလေအဲ့ဒီတည်းမယ်နော်အเจ้าကြီးဆောက်ပြီးတော့ခြံတော့မှာတဲလေးနေဘုန်းကြီးတွေ့ဖို့တယ်ဖရာတပည့်တော်တွေ့ဖို့လို့ပြောတာကိုချီမင်းဒီလိုပုံကမျိုးစောင်းနေတာဂရင်လေးတလုံးဆိုရပြီလေဟာတမနာကြီးမော်တော်ကားစီးပါတမနာဆိုတာကားနဲ့ဗာနဲ့ငါအိမ်ကနေနန်းတော်ရုံးတက်တာမင်းကလေနှစ်ဖာလုံးတော့ရှိတာတဲ့လမ်းချောင်းချောင်းမဲ့စပိန်လေးနဲ့ကောင်းနေငါအညောင်းညာပြေတယ်ဘာလို့ကားလုံးမှလဲတဲ့ချမ်းဝင်းတော့ဒီချမ်းဝင်းတော့အပေါ်ရီလုံးမနေနဲ့အော်ဒီလူကြီးတမနာညက်ပက်ရုပ်ရှင်ပြဆက်နေအဲ့တော့တီဗီမပေါ်သေးဘူးရုပ်ရှင်ပြဆက်ကလေးတော့ပေါ်နေပြီတမနာကြီးအပြင်းပြအောင်ရုပ်ရှင်ပြတဲ့ခါကျရင်တယောက်တည်းပြင်းလို့ဆိုပြီးတော့မှတမနာနန်းတော်တွေကဝန်တန်းနေတန့်ရှင်းရေးဝန်တန်းညက်ရိုက်တဲ့မာလီဘာညာကုန်ဖို့ဗျာအဝတ်ချော်တဲ့မိမတွေပါတော့ခလေးတွေသားသမီးတွေတူတွေအကုန်လာကြဟေးဝန်တန်းနေဝန်တန်းနေအောက်ခြေဝန်တန်းနေညဆောင်ခလေးတွေရောအကုန်လာကြဘဘကြီးနဲ့ရုပ်ရှင်ကြည့်မယ်အိမ်မှာခလေးတုပ်ကြီးနဲ့တမနာကြီးအလဲမှာဟေးသားတို့ဘာညာနဲ့လူတွေသူ့ကြည့်ပြီးတော့မြေဝဲရတယ်ပြင်းနေတမနာကြီးဟိုချီမင်းတေတော့တပီလုံးပါဖြစ်ပြီလေတေတာကိုရေဒီယိုကကြေညာတာတက်စီတွေအကုန်လုံးလမ်းမထွက်ပြီးငိုတာတဲ့ထူးဆန်းတယ်နော်အစိုးရကမောဟမောဟလို့ပြောတော့မဟုတ်ဘူးနော်တတိကျညာတာနဲ့မောင်းနေတန်းလန်းနဲ့လမ်းပြဆွဲချပြီးတော့မှငိုလိုက်ကြတာတဲ့ရိုးလိုက်တာကိုကျိုးဆွန့်လိုက်တာကပေးလည်းမစီတိုက်ဆော့ပြီးတော့လည်းမနေစပိန်နဲ့ယုံသွားအကြိုက်ဆုံးဟင်းနေရပါပါလေတမလာကြီးမေးတော့ငါအကြိုက်ဆုံးကတော့ဆံပြုံးနဲ့မြစ်တယ်သူကသူမြစ်ကိုကြိုက်တယ်ကဲကွာပါဟိုမှာသားနဲ့ဆိုတာကျွန်တော်စိတ်ကတိုးတိုးလာပြီတိုးရင်းကိုတွေ့မင်းကျွန်တော်ခေါ်ဘူးနော်တပြိတော့အေးချစ်တယ်ပြီးတော့ဟိုချင်းမင်းဒီပြီးတော့နိုင်ငံခေါင်းဆောင်ဖို့ဒါပြီးတော့ချစ်တယ်ကဲကြီးညိုလာသေးလားသူပြင်းနေလေကျွန်တော်လည်းပါဆိုင်လေကျွန်တော်လူမျိုးမဟုတ်ဘူးလေသူဘောရဘာသာမဟုတ်ဘူးလေဗျာပြီးတော့သူ့ကိုကြည်ညိုနေတယ်ကပြည်ပနိုင်ငံကတပည့်တော်ကောကြည်ညိုနေတာသူ့ဒီအလောင်းယူကြည့်ပြီးတော့လေးစားလိုက်တာသူ့သူ့နိုင်ငံသားတွေမပြောနေတော့သူတို့ဘာလုပ်တာလဲဘာတန်ဖိုးကြောင့်လဲဆန်တီမန်တယ်ပဲလို့မျက်နှိုးတာဗျာဒီလိုလူမျိုးကိုကျင်တရားကောင်းတဲ့တမနာကြီးလူငယ်လေးတွေចောင်းသားလေးတွေကတို့ကြည်လိုက်အဲ့လိုနေမယ်ဒီတန်ဖိုးကလူတွေစိတ်ကိုပြောင်းလဲပေးနေတော့တန်ဖိုးသုံးမျိုးမှာစိတ်ကိုပြောင်းတာအဲ့တတိယတန်ဖိုးဆန်တီမန်တယ်ပဲလို့မျက်နှိုးတန်ဖိုးညနေတော့ပြောပြောင်းတာငါတို့ကြီးလိုက်ရင်တမလာကြီးဟိုချီမင်းတို့ငါတို့ကိုကျိုးဆွညင်တယ်တက်ပြီနဲ့လူလူတွေနင်းလာခန့်ညင်တယ်တမလာရဲ့လူမမနာမရှိဘဲနဲ့ကလေးတွေနဲ့တယုံယုံရုပ်ရှင်ကြည့်တယ်လို့ငါညွန်ကျုပ်ဖြစ်ဖြစ်ပါကျုပ်ဖြစ်ဖြစ်ကုမ္ပဏီမတ်မန်နေဂျာပေါ့ထွေးလေးမန်နေဂျာဖြစ်ဖြစ်ငါအောက်ခြေဝန်ထမ်းရဲ့သားတွေသမီးတွေကလေးတွေနဲ့တယောတင်းတင်းနီးငါဝန်ထမ်းလေးတွေနဲ့ငါအတူတူပြောရွှင်တူနေမယ်ငါမန်နေမာနာတွေငါဖယ်ထားမယ်ဆိုတဲ့စီမျိုးလူငယ်တွေကြည်နေဖြစ်ကြတာဒါမျိုးကောင်းလိုက်တာဒီလိုလူမျိုးတို့အလေးပြုနေကြတာငါတို့ကြီးလိုက်အဲ့လိုနေမယ်ဟာလူတွေနှလုံးသားကိုပြောင်းလဲပေးနေတာဘာပြောင်းလဲပေးနေတာsentimental belly လို့ခေါ်တဲ့မျက်နှိုးတွေ့တာတော့တန်ဖိုးကသူတို့ပြောင်းပေးတာလူဟာလေးတက်တရတန်ဖိုးပြက်ချင်းတိရစ္ဆာန်ဖြစ်တယ်မမျက်နှိုးတော့ဘယ်သူမှတောင်းမထားတော့ဘူးလေဘုကျောင်းဆောင်တောင်းမှာထွီးဟာတိရစ္ဆာန်ဘောအရာဘုကျောင်းဆောင်ကမျိုးဖဲပြင်းတိရစ္ဆာန်နေဖဲပြစ်တာကျွန်တော်ပြောတယ်ဖောင်းနေဖြစ်ကုန်မယ်ကျွန်တော်မလုပ်နိုင်ဘူးလုပ်ဘူးလားခင်ဗျားတို့သူပုံကဘုကျောင်းဆောင်ပုံကဘာတန်ဖိုးလဲ sentimental belly မဖြစ်ရဘူးအဲ့ဒါကိုကြည့်ပြီးတော့ခင်ဗျားတို့ပတ်ဆံလို့လဲတံပိုးမရှိအညာသားမေယိုကားကနဲ့ဥဖာတော်စုသားဖုန်းကြီးကျောင်းသားဥတော်ပိတာကျောင်းမှာတက်လာတဲ့နတ်မောက်သားကဘာလို့လို့ရလို့လဲပတ်ဆံမှာပတ်ဆံတံပိုးအိတ်ချင်းပဲလူရေရတော့လို့ရတယ်ဘီယာဖောက်တော့လို့ရတယ်ဒိန်ကျင်တော့လို့ရတယ်ကျက်စီတွေမစားလို့ရတယ်အောက်ဆန်းတက်ပုံဘာမှလုပ်မရဘူးတကယ်တော့အောက်ဆန်းကြီးရုပ်ကြီးထူထားတယ်ဘာလို့ရလို့လဲခင်ဗျကြော်စားလို့မရဘူးကင်စားလို့မရဘူးဘာတံပိုးလဲသူကဟာ
တို့မြို့သားကောင်းဆောင်ဘုံကျောင်းဆန်း33နှစ်မပြည့်ခင်မနေ့ရဖို့ပြသူ့ရင်ထဲမှာလဲနေတဲ့နိုင်ငံကောင်းဆောင်ဟာဒီဘုံကျောင်းဆန်းကြီးချစ်လို့သူကလေးချက်ချင်းစိတ်ပေါင်းပါပြီတို့လားအေးရိုးတယ်လူကြီးကိုကျင်းနေရကောင်းတယ်လူကြီးအာမမနာမရှိရုံးဆင်းလာတယ်ဖိုက်ကြီးပိုက်လို့ညနေ9နာရီကျော်နေပြီထမင်းရစားပြီကားထိုးရထားတယ်ကားတိုင်းမှာကြည့်တော့မတွေ့ဘူးတက်တော်ဆောင်ကတော့ရက်နေတယ်ဘုံထွန်းလာပြထွန်းလာထွန်းလာတို့ပြန်ကြဆုံးဘာပိုက်စားပြီကွာအိမ်ပြန်အောင်ဘုံကျောင်းကျွန်တော်မပြောချင်ဘူးဘုံကျောင်းဟိုကောင်းဆွဲထိုးပြီးတာလောက်ကထွက်လိုက်တော့ဘာလုပ်လဲကွာကျော်စင်ယောလာကြည့်အောင်ကားဒရိုင်မှာကားနောက်ပြီးတဲ့မှာအိတ်နေတယ်အည့်ရမူးပြီးတော့ကမတို့နတ်မောက်သားလာပြီးမော့ကြီးငုံကြီးရတာဟာပြီးတော့ကျော်စင်ဟာကတားတောက်သွားပါလားမူးမင်းအရက်ဆိုထောက်ထောက်ထောက်ထားနေပါလားဟာလေမျက်နှာကြီးပြုံးပြုံးပြုံးဖြစ်သွားတယ်လေနိုင်ငံတော်အကြီးအကဲဘုံချုပ်ကသူ့အထက်မှာဘူးကမရှိဘူးနော်သူ့နံပါတ်1သူ့ကားမောင်းတဲ့ကောင်ကတက်ကြက်ပဲရှိတယ်သုံးရက်ပဲရှိတာဘိုးတော်မဟုတ်ဘူးဟာစိတ်မဆိုးတဲ့အပြင်အဒီကောင်တအားတောက်တယ်ထင်တယ်ကွာထွန်းလာရတယ်ဘုံထွန်းလာတက်တော်ဆောင်ဘုံထွန်းလာပြေဆိုပေါ့နော်အထူးကိုရဲ့အရာရှိဒါလေးပါတော့ဒီကောင်လေးလင်မယားအစင်မပြေလို့တကြက်ကြက်ဖြစ်နေတာငါကြားလာကြပြီတဲ့မိမအလုံးမရှိသူ့လာသာမိခိုစားနေတာကလေး3-4ယောက်နေဒီကောင်ဒီဖတ်တီဖတ်တီနေအစင်မပြေလို့တကြက်ကြက်ဖြစ်တော့ဒီကောင်စိတ်ညစ်ပြီးတော့နဲ့နဲ့ပါပါတစ်ပက်နှစ်ပက်တောက်တာမင်းငါငါတိတယ်ငါယောက်ျားချင်းနေနည်းရငါမတိအောင်ဆောင်နေတာဒီကောင်ကောင်းမောင်းရင်နေအန်နေမရှိပါဘူးဆိုပြီးတော့တဲ့ဒီနေ့တော့ဒီကောင်မနေ့ကညာအခြေချင်ညာဖြစ်တယ်ကြားတယ်ကွာတဲ့စားဝတ်နေရေးဘာဖြစ်တယ်လဲမသိဘူးလင်မယားနှစ်ယောက်စင်ရရှာတယ်ထင်ပါရဲ့ခေါင်းဆောင်ရဲ့စကားမှာရှာပါတယ်ကရိယာတောက်ကလေးဒီနာရတောက်ပေးနေတာဒီကောင်မနေ့ကတော့တော်တော်လေးစင်ရရှာတယ်ထင်တယ်ကွာတယ်ဒီကောင်အကြီးကျယ်တောက်ထားပြီးတော့မင်းမနှိုးတော့တော့ကောင်မှောက်ရမင်းအဆောင်ဟန်တောက်ထားလို့ပေါ့တယ်အေးဘယ်လိုလုပ်ရင်ကောင်းမလဲဆိုတော့ဟေ့အောင်ထွန်းလာဒီကောင်အေးယူပေါ်နေတယ်တော်တာမင်းကားမောင်းလို့ဖြစ်လာတယ်တရိနေထားပေါ့ပြေးဆိုဖြစ်ပါတယ်ဘိုးရုပ်တယ်မင်းဖြစ်ရင်မောင်းလိုက်လीကွာတဲ့ချင်းချင်းမရမငှက်ချလိုက်သမ်းပါကွာတနာပါလေအဲ့ခင်ဗျာလေးမလို့အဲ့နေချတာကွာတဲ့ကိုလှုပ်ရှင်ခမ်းမဲ့ကောင်လေးမလှုပ်ပါနဲ့တို့သွားကြစို့ကျလို့ဖိုင်ရင်ကြမ်းလာနေဟာအကြီးအကဲနာကောက်ကုန်ချောက်ပါနဲ့ညီလိုက်တာကိုလက်နဲ့ခြေပလိုက်ရင်အမှောင်ဖြစ်ပြီးကျေသွားမဲ့ကောင်တက်ကြက်လောက်ကောင်ကဘိုလ်ချုပ်ကိုလာလို့နေတဲ့ကောင်မျိုးချက်ခြေပလိုက်ကျေသွားမဲ့ကောင်လေးတယောက်စိတ်မဆိုးတဲ့အပြင်သဘောထားကြီးကြီးနဲ့မင်းကွာအချင်းချင်းကွာတဲ့မင်းမောင်းလို့ဖြစ်ရင်မောင်းလိုက်ပါတနာပါလေသူခင်ဗျာရမယ်ထင်သလားตามันบวยดอกดอมะหึสิตาเดียวมาจีบาล่ะบองๆๆๆฮ่าบองๆล่ะมาคู่กาละปกกูเนี่ยก็ชินาจีนะฮ่าอะไรดิจํานูพัดท่าတော့บาผิดตาเลยจํานูตู้ไอ้ตําบวยဝင်น่ะซันนี่เมเนเบลูอ่ะไอ้โลဝင်နေล่ะညှို့ตွေတဲ့ตําบวยอ่ะไอ้เจ้ามาဝင်น่ะตู้ฎับบงจีบีဝင်နေล่ะไอ้ตําบวยจองဝင်နေล่ะฮ่าเอ้ตะแกหลุยโยยี้กว่ามันมานะไม่ရှိเงี้ยจี้နိုင်เงี้ยเงี้ยไม่หลุฮ่าเฮ้อุบาดอสุตาจึนทองตะนานี่ล่ะมะล่ะฮ่าตะแกหลุเว้ยกว่าลูกเช็ดเลยอ่ะจํานูก็အဲ့ဒီတံဘိုးတွေကကျွန်တော်တို့စိတ်ကိုကြောင်းလဲပြေးတာလူငယ်တွေကအဲ့ဒါကြီးရင်တန်းလန်းနေဘုံကျောင်းဆံပုံလေးတွေကြီးတယ်ဟာဒါဖြစ်လာတာတို့ကြီးလိုက်သူ့လိုကိုကျင်တွေကကောင်းကျင်တယ်မိမကိစ္စမချုပ်ဘူးတယောက်သေးပဲ